အားလုံးပဲမင်္ဂလာပါဒီနေ့ချက်ကချင်ချက်တဲ့နေရာမှာပါဝင်ပစ္စည်းတွေကတော့ချက်သွန်နီကျန်စပလင်ချက်တွန်ဖြူငရုတ်တီးတွေဖြစ်ပါတယ်ပြီးတော့ချက်သားကိုတေချာစွာတန့်စင်စွာစေကြောပြီးမှရေစစ်ထားပေးရပါမယ်ရေစစ်ထားခြင်းအပြင်ချက်သားရဲ့အညီနှံတွေကိုမထပ်ပဲပေါ့နော်ပို့ပြီးမှချက်သားရဲ့မွေးတဲ့အရာတာကိုရပါမယ်ပြီးရင်စားနည်းနည်းထည့်ပါမယ်ပြီးရင်ငါမာလာမုံတရုတ်ကလာတယ်ပေါ့နော်မရှိရင်မထည့်လည်းရပါတယ်ပြီးရင်ဟိခတ်မို့စနုံးကိုနည်းနည်းထည့်ပါမယ်ပြီးတော့နောက်တစ်ခုထည့်တာကသူကချက်ကချင်ဟင်းချက်တဲ့အမုံ ready made ဒါကချင်ဆိုင်မှာရောင်းပါတယ်သူကကချင်ဟင်းချက်တဲ့အမုံသူထည့်ရပါမယ်ပြီးရင်နောက်တစ်ခုကကြတော့စီကိုသူကကချင်ဟင်းချက်တဲ့အချိန်မှာဘယ်ဟင်းပဲဖြစ်ဖြစ်စီကိုနည်းနည်းပဲထည့်ရပါမယ်ကိုကြိုက်ရင်ချက်တယ်လို့ပေါ့နော်ဒီနေ့ကအသားနည်းနည်းများတဲ့ထည့်ရလို့သူကနှစ်စွန်းတာလောက်ထည့်ပါမယ်သူကထည့်ပြီးတော့တဲ့အချိန်မှာအကုန်လုံးကိုစားလို့ဒီအသားထဲမှာစားရဝင်သွားတဲ့ပေါ့နော်အချိန်လေးသူကတေချာစွာသူကနာလေးနှိပ်ပြီးမှသူနှတ်ထားပေးရပါမယ်အဲ့နှတ်ထားပြီးတဲ့အချိန်မှာတခြားကြံနေတဲ့ဒီချက်တွန်ဖြူတို့ဂျင်းတို့စောနာထောင်းဖို့ဖယ်ထားတဲ့အရာကိုပြန်ထောင်းပြီးမှဒီနှတ်ထားပြီးတဲ့အချိန်မှာပြန်ထည့်ပြီးမှနေပေးရပါမယ်ခုဆိုရင်ဒါအစားတွေနေထားခြင်းဖြစ်ပါတယ်ပြီးတော့စောနာဖယ်ထားတဲ့စပလင်အချောင်းလေးတွေပြန်ထည့်မယ်ပြီးရင်ဂျင်းကိုလည်းထည့်မယ်ပြီးတော့ထောင်းထားတဲ့ချက်သွန်ဖြူဂျင်းချက်သွန်ငရုတ်တီးတွေကိုပြန်ထည့်ပြီးမှတေချာစွာနောက်တစ်ခေါက်ပြန်နေထားပေးရပါမယ်ကိုတခြားလုံးစာရှိတာပေါ့နော်အဲ့ဒီမလုံးခဲ့မှာလဲဒီတစ်ခုကို step by step စောနာပထမတစ်ခေါက်နေထားတယ်စားတွေနဲ့ဒီအချုံမုံတော့မပါဘူးပေါ့နော်ကိုကြိုက်ရင်ကြိုက်နေတဲ့တလို့ထည့်လို့ရတယ်ကျွန်တော်အချုံမုံမသုံးပါဘူးအဲ့မှာတူတီချစွာနေထားရပါမယ်ပြီးနောက်တစ်ခေါက်ကကျတော့ချက်တွန်ဖြူကိုပြန်ထောင်းတာကိုပြန်ထည့်ရမယ်တော့နာလေးကိုသူကနတ်ပေးရတာအဲ့ချိန်ကျမှကိုစားတဲ့အချိန်မှာအသားတွေကိုစားရဝင်သွားမှတကယ်ကောင်းတဲ့ဟင်းလျာတစ်ခုရမှာပေါ့နော်ပြီးရင်ဒီထဲမှာပါဝင်တဲ့ပစ္စည်းအရွက်တွေကကြတော့နန်ပင်စိန်ရှမ်းနန်ဖက်ဖယ်ရွက်တို့ကမပါမဖြစ်ပေါ့နော်ဖက်ဖယ်ရွက်မရှိရင်လည်းဒါမရှိတဲ့နေရာမှာဆိုရင်လည်းရပါတယ်တို့ကိုတေချာစွာထောင်းမယ်ထောင်းတဲ့အချိန်မှာအရန်ညက်အောင်မထောင်းပဲနဲ့အနံ့ထွက်ပြီးမှကြေယုံလောက်ပဲထောင်းမယ်တို့ကိုနေဇောနာဒုတိယတစ်ခေါက်နေတယ်လို့ပဲပေါ့နော်တေချာစွာနေပေးရမယ်အဲ့ဒီမှာကချင်ဟင်းမှာအချင်တက်လိုအပ်တဲ့အတွက်ကြောင့်မို့သူကအချင်ဟင်းကိုမြစ်တိုး6ရှိရင်မြစ်တိုး6ထည့်လို့ရတယ်ဒီမှာကြတော့မဲလီနီ6ထည့်ပါတယ်မဲလီနီ6ကကြတော့သူကပို့ပြီးမှလည်းအရေးချင်းလေးနဲ့စားကောင်းတယ်ပေါ့နော်ဒီထဲမှာတော့ပုံထဲမှာတော့မထည့်ပေးတော့ပါဘူးဒါဆိုရင်သူကရေမထည့်ပဲနဲ့သူ့အပူနဲ့ကြက်သားတွေကရှိတဲ့ရေနဲ့သူကပြန်လုံထားပါတယ်ဒီလုံပြီးမှနည်းနည်းဆူလာတဲ့အချိန်မှာကိုကရေနွေးထပ်ထည့်ပေးရပါမယ်အဲ့ချိန်ကျမှဟင်းတွေကပိုကောင်းတဲ့ဟင်းလျာတစ်ခုဖြစ်လာမှာပါကိုကရေအေးထည့်လိုက်ရပေမဲ့ရေနွေးထည့်တာနဲ့တော့အရသာကွာတာပေါ့နော်စောနာသူ့အပူနဲ့ဆူလာတဲ့အထက်ကရေရဲ့ဒီအပြင်ကဆူတဲ့ရေနဲ့ပြန်ထည့်လိုက်တော့ပို့ပြီးမှလက်ချက်လွဲတယ်လို့အနံ့တက်လဲကင်းပါတယ်ဒီတစ်ခေါက်ဆူတဲ့အချိန်မှာဒီရေကိုတကယ်ရေခမ်းလာတဲ့အထီကိုထားပြီးမှအဖုံးအုပ်ပြီးမှပြန်ထားပြီးမှနောက်တစ်ခေါက်ကိုပြန်ကြည့်တဲ့အချိန်မှာပြန်ပြီးမှအရသာမြည်ပြီးမှရေတရေပြန်ထည့်ရမယ်အဲ့ဒီအချိန်မှာကျတော့ကိုဒီအချိုအပေါ့အငံပေါ့နော်ပြန်ပြီးဆက်ပြီးမှကိုလိုတလို့ထည့်ပြီးမှဒုတိယတစ်ခေါက်ဆိုရင်တော့ဒါချက်သားစားလို့ရပြီပေါ့နော်တကယ်လို့များကိုကကြတော့အရန်နူးတာကြိုက်တယ်ဆိုရင်တော့ဒါ3ရေလောက်ထည့်လဲရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့အိမ်မှာချက်စားဖြစ်တဲ့ချက်ကချင်ဟင်းလေးကိုဗီဒီယိုအနေနဲ့ဒါတင်ထားခြင်းဖြစ်ပါတယ်ဒါတကယ်တချို့မသိတဲ့လူတွေအတွက်ပေါ့နော်ဒါ sharing အနေနဲ့တင်ထားပေးထားခြင်းဖြစ်ပါတယ်နောက်ကြုံတဲ့အခါမှာလည်းငါကချင်ဟင်းတော်၎င်းချက်တဲ့အချိန်မှာလည်းပြန်တင်ပေးတော့မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကြည့်ရှုအားပေးတဲ့လူတွေကိုလည်းဒါဆိုရင်ဒီနေ့အတွက်အရန်ကောင်းတဲ့ချက်ကချင်ဟင်းချင်းအဆက်ကတော့နည်းနည်း short ထားတော့ချင်းဆက်တော့မဟုတ်ဘူးပေါ့နော်အရန်ကောင်းတဲ့ဟင်းလျာတစ်ခုရပါပြီဒါဆိုရင်ချက်တဲ့ ready စားဖို့အစနဲ့ဖြစ်သွားတဲ့အတွက်ကြောင့်မို့ဒါကျွန်တော်တို့တုံးဆောင်ပါတော့မယ်ကျေးဇူးအများကြီးတင်ပါတယ်အားလုံးကောင်းတော့နေပါ